င်္ဂလာပါရှင်ဒီကနေ့တောက်ကြာနေမနေ့အတွက်သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်မန္တလေးတိုင်းဒေသကြီးအတွင်းညမထွက်ရကန့်သက်အချိန်ဖြေလျှော့ပြီးစားတောက်ဆိုင်တွေအလုံးပါဆယ်စနစ်နဲ့ပဲဆက်လက်ရောင်းချရပါမယ်ရန်ကုန်ကမြို့နယ်အချို့မှာမတ်စ်မတက်သူတွေကိုဒဏ်ရအရေးယူမှုတွေစတင်လှုပ်ဆောင်နေပါပြီအဆရှိတဲ့သတင်းတွေအပအဝင်နောက်ဆုံးရပြည်တွင်းသတင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်မန္တလေးတိုင်းဒေသကြီးအတွင်းညမထွက်ရကန့်သက်ချိန်ဖြေလျှော့ပြီးစားတောက်ဆိုင်တွေအလုံးပါဆယ်စနစ်နဲ့ပဲဆက်လက်ရောင်းချရပါမယ်အောင်ကိုဦးကမန္တလေးကနေသတင်းပေးပို့ထားပါဗျ။မန္တလေးတိုင်းဒေသကြီးအတွင်းမှာကိုဗစ်ကာကွယ်ရေးအတွက်ထုတ်ပြန်ထားတဲ့ညမထရအချိန်ကန့်သက်အမိန့်ကိုည7:00 နာရီကနေမနေ့6:00 နာရီစမေလ16ရက်နေ့ကနေစတင်ပြီးည12:00 နာရီကနေမနေ့6:00 နာရီထိဖြေလျှော့လိုက်ပြီးစားတောက်ဆိုင်ဘီယာဆိုင်တွေနဲ့တပည့်ဆိုင်တွေကိုတော့ပါဆယ်စနစ်အိမ်ရောက်ဖို့စနစ်တွေနဲ့ဆက်လက်ရောင်းချခွင့်ပေးသွားမယ်လို့ခိတ္တဝန်ကြီးချုပ်ဦးစနေအောင်ကပြောပါဗျ။ကာထင်းကူနော်မြို့သားအဆင့်ဘုံဘုံကြီးခေါ်တော့ဗောနော်သူရဲ့ညွန်ကြားချက်သူရဲ့ညရဲ့ညမထရအမိန့်နော်အဲ့ဒီအမေကည7:00 နာရီကြောင်းပါတယ်နော်ငွေ7:00 နာရီပေါ့နော်ည7:00 နာရီနဲ့နည်းနည်း6:00 နာရီနော်ဒါတစ်ချက်ပေါ့စားတောက်ဆိုင်ကြီးအားလုံးကတော့အခုလက်ရှိနော်သူကျင့်သုံးနေတဲ့နော်ပါဆယ်စနစ်နော်အဲနောက်တစ်ခါ delivery စနစ်တွေကိုဆက်လက်နော်ကျင့်သုံးလို့ပါပဲအခုလိုစားတောက်ဆိုင်နဲ့လက်ဖက်ဆိုင်အားလုံးကိုပါဆယ်စနစ်နဲ့ဆက်လက်ရောင်းချခိုင်းရတာမလိုအပ်ဘဲလူစုလူဝေးများဖြစ်ပေါ်နိုင်ပြီးယောဂကုဆက်ပြန်ပွားနိုင်တာတွေကြောင့်ဖြစ်ပါတယ်။ဒါတွေအပြင်လူစုလူဝေးဖြစ်နိုင်တဲ့ဘာသာရေးဆိုင်ရာအခမ်းအနားတွေကိုလည်းခွင့်ပြုပေးမှာမဟုတ်သေးပါဘူး။မဖြစ်လို့လေဆိုတော့နော်တူရီတွေကဟာလားလူစုလူဝေးကိုနော်လူစုလူဝေးကိစ္စများကိုနော်မလိုအပ်ခဲနဲ့ဆောင်ရွက်ခြင်းအပြင်နော်ကိုဗစ်ကုဆက်မှုနော်ဖြစ်နိုင်တဲ့အတွက်ဒါတွေကတော့ဆက်လက်ပြီးတော့ရှိနေဦးမှာပါပဲ။ထို့နည်းတူပဲလူစုလူဝေးနဲ့ဟာလာခုပြုစုတော်နာလေးနော်လူစုလူဝေးနော်လူစုဝေးဆိုဒီမှာခရားကြောင့်ကန်ဒီမှာဟာလာလူစုလူဝေးနော်ဖြစ်ပေါ်မှုတွေကတော့တို့ဟာကိုဗစ်ကူးစက်မှုနော်ကိုကာဝေးတာစီတဲ့လုပ်ငန်းစဉ်ဒီဆက်လက်ပြီးတော့ဆောင်ရွက်ကြရမှာပဲဖြစ်တယ်မန္တလေးတိုင်းဒေသကြီးအစိုးရအနေနဲ့ဖြေလျှော့တာတွေကိုတစင်ချင်းပြုလုပ်သွားမှာဖြစ်ပြီးဟိုတယ်တဲဝဟန်တွေကိုလည်းကျန်းမာရေးနဲ့အားသာဝန်ကြီးဌာနရဲ့ရောဂါကာဝေးရေးစံသတ်မှတ်ချက်တွေနဲ့အညီစစ်စစ်ပြီးဖွင့်ခွင့်ပြုသွားမှာဖြစ်ပါတယ်။အခုလက်ရှိမှာတော့မန္တလေးတိုင်းဒေသကြီးအတွင်းမှာဆက်ယုံအလုပ်ယုံပေါင်း1068ခုကိုလုပ်ကိုင်ခွင့်ပြုထားပြီးကျန်ရှိနေတဲ့လုပ်ငန်းတွေကိုလည်းခွင့်ပြုပေးနိုင်ဖို့စစ်ဆေးတာတွေလုပ်နေပါတယ်ခင်ဗျာ။ကျွန်တော်ကအောင်ကိုဦးပါ။ရန်ကုန်မြို့ကမြို့နယ်အချို့မှာမတ်စ်မတက်သူတွေကိုဒဏ်ရရေးယူမှုတွေစတင်လှုပ်ဆောင်နေပါပြီ။စုမြတ်မေဇော်ရဲ့သတင်းပေးပို့မှုကိုရှုစားကြရအောင်ပါ။နိုင်ငံတော်အစိုးရကနေအိမ်ကနေအပြင်သို့သွားလာရမှာမတ်စ်မတက်ထားသူတွေကိုအရေးယူမယ်လို့ကြေညာထုတ်ပြန်ပြီးမေလ13ရက်နေ့ကစတင်ကရန်ကုန်တိုင်းဒေသကြီးအတွင်းကမြို့နယ်အချို့မှာမတ်စ်မတက်သူတွေကိုဒဏ်ရအရေးယူမှုတွေစတင်ပြုလုပ်ခဲ့ပါတယ်။မေလ13ရက်နေ့ကပဇွန်တောင်မြို့နယ်မှာမတ်စ်မတက်သူ13ဦးကိုစတင်ဖမ်းဆီးအရေးယူခဲ့ပြီးမေလ14ရက်နေ့မှာတော့လှိုင်သာယာမြို့နယ်ကဈေး15ခုမှာမတ်စ်မတက်ဆင်သူ50ဦးရန်ကင်းမြို့နယ်မှာ9ဦးကိုဖမ်းဆီးအရေးယူခဲ့ပါတယ်။နောက်ထပ်အမိန့်တစ်စုံတရာမထုတ်ပြန်မချင်းရန်ကုန်မြို့အတွင်းရှိလူစီကားတဲ့နေရာတွေနဲ့ရက်ကွက်တွေအတွင်းမှာနေ့စဉ်စစ်ဆေးသွားမှာဖြစ်တယ်လို့ပဇွန်တောင်မြို့နယ်စီပင်တာယာရေးကော်မတီဥက္ကဋ္ဌဦးမြင့်မြတ်သူကပြောပါတယ်။ကျွန်တော်တို့ကပညာရှင်ခဏနာပေးရအောင်ပါကြီးလို့နော်ဒါကျွန်တော်တို့မြို့နယ်ကတော့မနေ့ကပြိုကြားလာဆက်ပြီးတော့ပထမဦးဆုံးနေမှာစပြီးတော့အရေးယူဆောင်ရတယ်နော်။ဘယ်မြို့နယ်ကလို့ပြီးပဇွန်တော်လိုက်မတ်ဆက်မယ်ဆိုကြမှာလဲ။အဲ့ဒီအသွေးထည့်ပေးတာဖန်စီရေးယူခံရသူတွေအနေနဲ့မြို့နယ်တရားရုံးမှာဒဏ်ချင်းငွေ9000ကျပ်ပေးဆောင်ရမှာဖြစ်ပြီးအရေးယူခံရပြီးသူတွေမတ်စ်မတက်တာကိုနောက်တစ်ကြိမ်စစ်ဆေးတွေးရှိတဲ့အခါကုဆက်ယောဂများကာကွယ်နေနေရေးဥပဒေအရငွေရန်ဖြစ်စေထောင်ဒဏ်6လအထိဖြစ်စေချမှတ်နိုင်တယ်လို့သိရပါဗျ။ဗိုလ်တော်မြို့နယ်တိုင်းဒေသကြီးလွှတ်တော်ကိုစလဲဦးအောင်ထူကတော့မတ်စ်မတက်တဲ့သူတွေကိုဒဏ်ရိုက်တာနဲ့ပတ်သက်ပြီးတော့အခုလိုပဲပြောပါဗျ။ပြန်ထွက်ရင်ဖက်နှက်စီရမယ်ဆိုတဲ့အတိအကျနဲ့နောက်ပြန်ထွက်ရင်မတ်ချရမယ်ဆိုတဲ့အတိမျိုးနောက်တစ်ဆင့်အဲမတက်လို့ရှိရင်တော့ကျွန်တော်တို့ဟောပါလေကံပုံရိုက်ယူထားပြီးတော့နောက်တစ်ချိန်ကျရင်တော့ဟိုတံငွေရိုက်တာမျိုးတစ်ဆင့်ချင်းတစ်ဆင့်ချင်းတော့အဲ့လိုပုံစံတော့ဖြစ်တယ်မှာဟုတ်ဒီလိုဖန်ဆီးအရေးယူခံရတာနဲ့ပတ်သက်ပြီးလူတချို့ဟာမတ်စတက်ဖို့အမိန့်ထုတ်ပြန်တာကိုမသိရကြအောင်ဖန်ဆီးခံခဲ့ရပြီးအပြင်သွားလာရမှာမတ်စတက်ဖို့ကြဲကြဲပြန့်ပြန့်ပညာပေးလှုံ့ဆော်ပြီးမှသာဖန်ဆီးအရေးယူတင်တယ်လို့ပြည်သူတွေအကြားမှာလည်းဝေဖန်မှုတွေရှိနေပါတယ်။ကျွန်မကတော့စုမြတ်မိစောပါ
ပင်လယ်အော်အရှေ့တောင်ပိုင်းမှာဖြစ်ပေါ်နေတဲ့လေဖိအားနဲ့ရဲဝန်းကပုံမအားကောင်းလာပြီးတော့လာမယ့်မေလ16ရက်နေ့မှာဆိုရင်စိုင်ကလုံးမုန်တိုင်းအဆင့်ထိရောက်နိုင်တယ်လို့သိရပါတယ်။နေပြီးတော့ကသတင်းတော်အောင်မြတ်သူရဲ့သတင်းပေးပို့မှုကိုကြည့်ရှုကြရအောင်ပါ။ ပင်လယ်ပင်လယ်အော်အခြေတောင်ပိုင်းမှာဖြစ်ပေါ်နေတဲ့လေဖိအားနဲ့ရဲဝန်းဟာပုံမအားကောင်းလာပြီးတော့လာမယ့်မေလ16ရက်နေ့ဆိုရင်စိုင်ကလုံးမုန်တိုင်းအဆင့်ထိရောက်နိုင်တယ်လို့မိုးလေဝသနဲ့ဇလားပေတာညွှန်ကြားမှုဦးစီးဌာနမိုးလေဝသဌာနဝဲကဒုတိယညွှန်ကြားရေးမှုဦးလာထုံကမေလ16ရက်နေ့ကပြောပါတယ်။ဒါလို့လက်ရှိအမှန်ကြီးတွေရတော့စိုင်ကလုံးမုန်တိုင်းအဆင့်ထိတော့မှန်ထားပြီမဲ့ဒီအားက
လိုတာပေါ့လေပါရောက်နေဆိုတော့တရှိရဟိုတိုင်းငယ်ဆက်တာပေါ့မဖြစ်ဘူးဆိုပါလေဗီယာနဲ့ရဲ့ဝန်ဟာလေလ25ရက်နေ့မှာမုံတိုင်းအဆင့်ကိုရောက်မယ်လို့ခန့်မှန်းထားပြီးအဲ့ဒီအဆင့်ကိုရောက်မှသာမုံတိုင်းရဲ့ဥတီယာကိုပြောပြနိုင်မယ်လို့ဦးလာထွန်းကပြောပါတယ်မြန်မာနိုင်ငံကိုတော့မုံတိုင်းမူရင်ရောက်ခင်3ရက်ခန့်အချိန်ယူပြင်ဆင်လို့ရတယ်လို့သူကဆက်ပြောပါတယ် probability အရဖြစ်တဲ့အရဆိုရင်လက်ရှိအနေထားရမှာတော့ဖြစ်တဲ့အရဆိုရင်ကျွန်တော်တို့မြန်မာကမ်းရောဟိုဝင်မှုကဒီခါတော့ဒီခါစစ်ပွဲကိုမောင်းတော့လို့အဲ့ဘက်ကိုဝင်မှုအခြေအနေကတော့ဒါကလုံးနေပါလေ20ရာခိုင်နှုန်းတော့ပဲရှိရဲ့စစ်တွေအဲ့ဒီခံရရမြောက်ပိုင်းနဲ့ပင်လာဒေ့ရှ်ကိုပြန်ပို့ကအဲ40ရာခိုင်နှုန်းတော့ရှိရဲ့ပင်လာဒေ့ရှ်နဲ့အိန္ဒိယဘက်ကနေပို့က20ရာခိုင်နှုန်းတော့ရှိတယ်ဆိုတော့ကျွန်တော်ဘက်ကတော့ chest တော့နေတို့တော့ဘာပဲပြောပြောပေါ့နော်ဒီရာခိုင်နှုန်းရရှိနေပြီဆိုတော့လည်းပဲတိထားဖို့ရတယ်တော့ဘလောက်ရတယ်ဒုဝေပြီရှိတော့ရှိနေတာပေါ့လေကိုပဲဟိုလာခဲ့20ရာခိုင်နှုန်းဆိုပြီးမှလည်းဟိုဘာလို့ပြောတာဒါတိထားမှာပေါ့မြန်မာနိုင်ငံအနေနဲ့မိုးကျုပ်ကာလမှာမုန်တိုင်းအနေရကိုနှစ်ဆင်ကြုံတွေ့နေရတာကြောင့်မုန်တိုင်းအနေရသတိပေးချက်တွေကိုသတိပြုလိုက်နာကြဖို့မိုးလေဝသနဲ့ဇလဗေဒါညွှန်ကြားမှုဦးစီးဌာနကညွှန်ကြားထားပါတယ်ကျွန်တော်အောင်မြတ်သူပါမတ်စမတ်တရင်အေးအေးယူမယ်ဆိုတဲ့ထုတ်ပြန်ချက်ကိုပြည်သူတွေဘလောက်သိရှိလိုက်နာနေကြပြီလဲဆိုတာနဲ့ပတ်သက်ပြီးမျက်စိမှာ live stream ကပြည်သူအချို့ကိုမေးမြန်းတင်ဆက်ထားပါတယ်ဟုတ်ကဲ့မြစည်းမပြည်သက်တွေအားလုံးမင်္ဂလာပါခင်ဗျာဒီရန်ကုန်မှာကိုရိုနာဗိုင်းရပ်စ်ကြောင့် mass မတက်ရင်အရေးယူမှုတွေကိုစပြီးတော့ပြစ်လုံနေရပါပြီအခုလိုမျိုးလူအများပြားရှိတဲ့နေရာတွေဈေးတွေပြီးတော့အပြင်သွားလာတဲ့အခါတွေမှာဒီနှာခေါင်းစည်းတွေကိုတတ်ကြဖို့နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ကိုယ်တိုင်ကတိုက်တွန်းထားတာပါတကယ်လို့နှာခေါင်းစည်းမတက်ခင်တော့ဒီကူးစက်ရောဂါများကာကွယ်နေနေဥပဒေအရတရားရုံးမှာဒဏ်ငွေ 9,000 ကျပ်ကိုချမှတ်ခံရမှာလည်းဖြစ်ပါတယ်ဒါနဲ့ပတ်သက်လို့မျိုးနွယ်တွေအသီးသီးမှာပညာပေးအစီအစဉ်တွေကိုပဲလှုပ်ဆောင်နေတာလည်းရှိပါတယ်ပြီးတော့ပြည်သူတွေကရောနှာခေါင်းစည်းတက်ဖို့မတက်ဖို့အပေါ်ကိုဓာငွေရိုက်မယ်ဆိုတဲ့အပေါ်တွေကိုဘယ်လောက်ထိလိုင်းနာနေကြပြီလဲပြီးတော့မတက်ဖြစ်သေးတဲ့လူတွေကရောဘာတွေအခက်အခဲရှိနေကြလို့ပါလဲဒါကိုကျွန်တော်တို့မြေစီမ live stream နဲ့အတူတူသွားပြီးတော့မေးမြန်းကြည့်အောင်ပါအဲ့ဒါလည်းတကယ်လိုအပ်လို့လေဒီအလန်းလောက်ကြလေကျွန်တော်တို့ညနေညနေဆိုရင်ဈေးဒီမျိုးနယ်မျိုးနယ်တွေပါသူတို့ speaker တွေနဲ့ order လေဒီ mask ကိစ္စတွေအဲ့လိုမနဲ့ဆိုလဲ order နိုင်ကြပါလေဟိုတော်တော်များသိကြပါလေဒီနှာခေါင်းစည်းမတက်လို့ရှိရင်ဒံဝေးအပါအဝင်ပြစ်ဒဏ်ပေးတာတွေဟာတချို့တိုင်းဆိုင်နဲ့ပြည်နယ်တွေမှာလုပ်ခဲ့တာလည်းရှိပါတယ်ဒါနဲ့ပတ်သက်လို့ဝေဖန်မှုတွေလည်းရှိခဲ့ပါတယ်ဘာပဲပြောအေးအေးမှုတွေကတော့စတင်လို့နေပါပြီမေလ13ရက်ကဆိုရင်ပဇွန်တော်မြို့နယ်မှာစီကံမလိုက်နိုင်တဲ့လူတွေဆိုပြီးတော့ mass မတက်တဲ့လူတွေကိုအေးအေးမှုတချို့ရှိခဲ့ပါတယ်ပြီးတော့ရန်ကုန်မြို့ရဲ့ဒူအထူတဆုံမြို့နယ်တစ်ခုဖြစ်တဲ့လိုင်းသာယာမှာလည်းဒီကနေ့မနက်ပါပဲသက်ဆိုင်ရာပူပေါင်းအဖွဲ့တွေနဲ့တွားပြီးတော့အေးအေးဆောင်ရွက်နေရတယ်လေကြားသိရပါတယ်ဟိုဘာပရမတဆင်တော့မလုပ်သင့်ဘူးလို့တော့ပြောတာပါနော်ကျွန်တော်တို့ဒီဘာဟိုတနေ့ကဈေးမှာလည်းပညာပေးအစီအစဉ်နေနေတယ်အဲ့လိုအရေးယူတာမျိုးတော့မရှိပါဘူးသူတို့ခေါ်ပြီးတော့နောက်မလုပ်ဖို့တော့ပညာပေးလိုက်တာမျိုးပဲရှိပါလားခေါင်းစည်းတက်တာကယောဂပုဂ္ဂိုလ်အပြည့်အဝကာကွယ်ပေးနိုင်တာမျိုးမဟုတ်ပေမဲ့သူ့အတိုင်းအတာတစ်ခုထိတော့ကာကွယ်ပေးနိုင်တယ်လို့လည်းပညာရှင်တွေကသုံးသပ်ထားပါတယ်ဟုတ်ကဲ့ပါဒါကတော့ဒီတိုင်းဒေသကြီးအစိုးရထုတ်ပြန်ကြတဲ့ပတ်သက်လို့ကျွန်တော်တို့မြေစီမှာလိုက်တင်ဖွဲ့သားတွေကတင်ပြသွားတာပါလက်ရှိမြန်မာနိုင်ငံမှာဆိုလို့ရှိရင် COVID-19 ကူးစက်လူနာဟာ181ယောက်ရှိပြီးတည်ဆုံးသူ6ယောက်ပါဒါပေမဲ့တည်ငောင်းတစ်ခုကတော့အဲ့လူတွေက3ပုံပုံတပုံလောက်ဟာပြန်ပြီးတော့တက်တာလို့နေပါပြီခင်ဗျကျေးဇူးအထူးတင်ပါတယ်ကျွန်တော်ကတော့မြစည်းမ live stream ကတည်ငောင်းစိုးသူအောင်ပါနိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးချင်ပါတယ်ကိုရိုနာဗိုင်းရပ်စ်ဟာတရုတ်နိုင်ငံဝှမ်မြို့ကနေစတင်ပေါ်ပေါက်ခဲ့ပြီးအခုလက်ရှိမှာတော့ကမ္ဘာတဝန်းလူပေါင်း 4.2 သန်းကူးစက်ခံရက3သိန်းနီးပါးတည်ဆုံးပြီဖြစ်ပေမဲ့ကိုရိုနာဗိုင်းရပ်စ်ဟာဘယ်တော့မှပျောက်ကွယ်သွားမှာမဟုတ်ဘူးလို့ကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ကတတိပေးထားပါဗျ
ကိုရိုနာဗိုင်းရပ်စ်ဟာဘယ်တော့မှပျောက်ကွယ်သွားဖို့မရှိပဲကမ္ဘာတစ်လွှားကပြည်သူတွေအနေနဲ့ဗိုင်းရပ်စ်နဲ့နေထိုင်ခြင်းကိုသင်ယူရလိမ့်မယ်လို့ကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ကဗုဒ္ဓဟူးနေ့မှာတတိပေးလိုက်ပါတယ်ဗိုင်းရပ်စ်ကူးစက်ပြန့်နှံ့ခြင်းကိုရပ်တန့်ဖို့ချမှတ်ထားတဲ့လော့ခ်ဒေါင်းကန့်သတ်ချက်တွေကိုကမ္ဘာနိုင်ငံအချို့ကတဖြည်းဖြည်းချင်းဖြေလျှော့လျက်ရှိချိန်မှာဗိုင်းရပ်စ်ကလုံးဝကင်းပျောက်သွားဖွယ်မရှိဘူးလို့ WHO ကဆိုလာတာပါကိုရိုနာဗိုင်းရပ်စ်ဟာပြီးခဲ့တဲ့နှစ်ကတရုတ်နိုင်ငံဝူဟန်မှာစတင်ပေါ်ပေါက်ခဲ့ပြီးအဲဒီချိန်ကနေစပြီးလက်ရှိမှာကမ္ဘာတဝန်းလူပေါင်း 4.2 သန်းကူးစက်ခံရပြီး 3 သိန်းနီးပါးသေဆုံးခဲ့ပြီဖြစ်ပါတယ်။လူဦးရေတဲ့စိတ်ဝင်တဲ့ဗိုင်းရပ်စ်တစ်ကိုကျွန်တော်တို့ပထမဆုံးရင်ဆိုင်နေရတာပါ။အဲဒါကြောင့်ဒါကိုဘယ်အချိန်မှကျော်လွှားနိုင်မလဲဆိုတာခံမှန်းဖို့တိတ်ကိုခတ်ပါတယ်လို့ WHO အရေးပေါ်ဌာနညွှန်ကြားရေးမှူးမိုက်ကယ်ရိုင်ယန်ကပြောပါတယ်။ဗိုင်းရပ်စ်ဟာကျွန်တော်တို့လူအဖွဲ့အစည်းအတွင်းမှာနောက်ထပ်ကူးစက်မှုတွေထပ်ဖြစ်လာပွဲရှိတယ်။ဒီကိုရိုနာဗိုင်းရပ်စ်ဟာဘယ်တော့မှပျောက်ကွယ်သွားဖို့မရှိဘူးလို့ဂျနီဗာမှာပြုလုပ်တဲ့အွန်လိုင်းသတင်းစာရှင်းလင်းပွဲမှာသူကပြောတာပါ။ HIV ဟာလည်းပျောက်ကွယ်သွားတာမရှိဘူး။ဒါပေမဲ့ HIV ပိုးကိုတော့ကျွန်တော်တို့ကင်တွယ်ဖြေရှင်းနိုင်နေတယ်လို့လည်းမိုက်ကယ်ရိုင်ယန်ကပြောပါတယ်။ကိုရိုနာကပ်ဘေးစတင်ချိန်ကနေစပြီးကန့်သတ်မှုအချို့အောက်မှာနေထိုင်ရတဲ့ကမ္ဘာပြည်သူတဝက်ကျော်ထက်မနည်းရှိနေကြတာပါ။ဒါပေမဲ့လည်းကန့်သတ်မှုတွေဖြေလျှော့ခြင်းဟာဗိုင်းရပ်စ်ကူးစက်ပြန့်နှံ့မှုဒုတိယလိုင်းမဖြစ်စေနိုင်ဘူးဆိုတာကိုအာမမခံနိုင်ကြောင်းလည်း WHO ကတတိပေးပါတယ်။နိုင်ငံတော်တော်များများဟာလော့ခ်ဒေါင်းကနေခြားနားတဲ့ပုံစံမျိုးနဲ့ဖြေလျှော့ခြင်းတွေကြတယ်။ဒါပေမဲ့ကျွန်တော်တို့အကြံပြုချက်ကတော့ဘယ်နိုင်ငံမှဆိုဟာဗိုင်းရပ်စ်ကူးစက်မှုအမြင့်ဆုံးအဆင့်ကိုရောက်နိုင်ခြေရှိတယ်ဆိုတာကိုတတိပေးထားဆဲဖြစ်တယ်လို့ WHO အကြီးအကဲ Tedros ကပြောပါတယ်။ကနေဒါသတင်းစံဦးရင်မှာရှိခါရှားပေါင်းမှုကြောင့်2013ခုနှစ်ကတည်းကကနေဒါမှာရောက်ရှိနေကြတာဖြစ်ပြီး10နှစ်အငားစာချုပ်နဲ့တရုတ်နိုင်ငံချန်လူကနေခေါ်ယူထားတဲ့ပန်တာမောင်နှံကိုတရုတ်ပြည်ကိုပြန်ပို့တော့မှာဖြစ်ပါတယ်။သတင်းပြည်စုံကိုဆက်လက်တင်ဆက်ပေးလိုက်ပါတယ်။ကနေဒါနိုင်ငံကကာလ်ဂယ်ရီတရိတ်ဆန်ဥယျာဉ်ဟာကက်ယောဂအကျက်တဲကာလာအတွင်းပန်တာလေးတွေကိုကျွေးဖို့ဝါပင်ဝါရွက်ရှားပါမှုနဲ့ကြုံတွေ့နေရတာကြောင့်ပန်တာလေးတွေကိုသူတို့ရဲ့မိခင်ဌာနဖြစ်တဲ့တရုတ်နိုင်ငံစီပြန်ပို့တော့မှာဖြစ်ပါတယ်။အရှန်တဲ့ဒါမောင်လို့အမည်ရတဲ့ပန်ဒါကြီးမျိုးပန်ဒါမောင်နှံဟာ2013ခုနှစ်ကတည်းကကနေဒါမှာရောက်ရှိနေကြတာဖြစ်ပြီး10နှစ်အငားစာချုပ်နဲ့တရုတ်နိုင်ငံချန်တူကနေခေါ်ယူထားတာဖြစ်ပါတယ်။ချစ်စရာအမွေဖွားဖွားပန်ဒါလေးတွေကနေဒါမြေပေါ်ရောက်ရှိစဉ်ကလည်းကနေဒါရုပ်မြင်သံကြားအစီအစဉ်တွေကနေဓာတ်ရိုက် live လွှင့်ပေးခဲ့ပါတယ်။မိခင်ဖြစ်တဲ့အရှန်ဟာသူ့ရဲ့ပထမဆုံးအမွာပန်ဒါလေးကိုကနေဒါမြေပေါ်မှာပဲမွေးဖွားခဲ့ပါတယ်။ COVID-19 ကာလမှာလမ်းပန်းဆက်သွယ်ရေးတွေအနောက်ရှက်ဖြစ်ခဲ့ပြီးတနေ့ကိုအရွယ်ရောက်ပန်တာတစ်ကောင်အတွက်ကျွေးရမဲ့ဝါပင်ဝါရွက်40ကီလိုဂရမ်90ပေါင်မရနိုင်တာကြောင့်သရိတ်ဆန်ယုံအနေနဲ့အခက်တွေ့နေတာဖြစ်ပါတယ်။ဝန်ထမ်းတွေကဝါပင်ရနိုင်ဖို့တခြားရင်းမြစ်တွေရှာခဲ့ကြပေမဲ့အဆင်မပြေပဲပန်တာလေးတွေစားလောင်မှုနဲ့ကြုံတွေ့နေရတယ်လို့အဆိုပါသရိတ်ဆန်ဥယျာဉ်ရဲ့ထုတ်ပြန်ကြေညာချက်မှာဖော်ပြထားပါတယ်။ COVID-19 ဒုတိယလိုင်းရိုက်ခတ်လာနိုင်တဲ့အတွက်ဝါပင်ဝါရွက်ပေါ်များတဲ့တရုတ်နိုင်ငံစီပန်တာတွေပြန်ပို့ဖို့အရေးကြီးတယ်လို့ထုတ်ပြန်ချက်မှာရေးသားထားပါတယ်။ကယောဂအခြေအနေကြောင့်သရိတ်ဆန်ဥယျာဉ်ကိုပိတ်ထားရတဲ့အတွက်ပြည်သူတွေနဲ့အတူပန်ဒါလေးတွေကိုနှုတ်ဆက်ပွဲမလုပ်ပေးနိုင်ဘူးလို့ဆိုပါတယ်။အာရှန်နဲ့ဒါမောင်ပန်ဒါမောင်နှံရဲ့တားပေါက်လေးတွေကတော့တရုတ်နိုင်ငံမှာပြန်လည်ရောက်ရှိနေပြီလို့ကနေဒါရုပ်မြင်သံကြားဌာန CBC ကနေထုတ်လွှင့်သွားခဲ့ပါတယ်။ Nizima TV ရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ကျမတို့ဆန်းတို့ပါပရိသတ်များအားလုံး COVID-19 ကယောဂမှာကင်းဝေးကြပါစေရှင်။